Welcome to my channel ကျွန်တော်ရဲ့ Test and Fix YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ပါအခုဒီဗီဒီယိုလေးမှာတော့ကျွန်တော်တို့အရင်တစ်ခါကဗီဒီယိုမှာကျွန်တော်တို့524နဲ့ကျွန်တော်တို့ power စားထိုးထားတဲ့ TV တစ်လုံးကိုကျွန်တော်တို့အရင်ဗီဒီယိုမှာတွေ့ခဲ့ပြီးပြီဒီဗီဒီယိုမှာကဒီဘာမြင်တွေ့ရမလဲဘာကိုကြည့်ရမလဲဆိုရင်ဒီဗီဒီယိုမှာလည်းသူကဘာစင်ဆာမှဘာစကနေမှမလာတော့ဘူးဘာမီးမှမလာတော့ဘူးဒါပြီးရင်အရင်ဗီဒီယိုလိုပဲသူ့ရဲ့ main capacitor မှာ main capacitor failure မှာက voltage တွေရောက်နေတယ်မီးမထုတ်တာပဲနဲ့အဲ့ဒီတော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ကအရင်ပုံစံတိုင်းဒီ524မှာတိုင်း524လေးနဲ့ပဲ PC နဲ့ကျွန်တော်ထိုးလိုက်မယ်လို့စဉ်းစားပေမဲ့ဒီ board မှာကျတော့ကျွန်တော်တို့524ကကျွန်တော်သုံးနေကြနီးPC ကမပါလာဘူးအဲ့တော့မပါလာတော့ကျွန်တော်ပြောခဲ့တယ်524သုံးတဲ့အခါ check တဲ့အခါမှာကျွန်တော်တို့နီး2နီးရှိတယ်နီး2နီးရှိတဲ့အခါမှာပထမနီးကိုကျွန်တော်သုံးရမယ်ကျွန်တော်ကအမြဲတမ်း board တွေတိုင်းကို power စားထုတ်ရင်ဒုတိယနီးကိုပဲအမြဲတမ်းသုံးတယ်ဒါပေမဲ့အခုချိန်မှာကျွန်တော်ပထမနီးကိုသုံးမှရတော့မယ်အခုကြည့်လိုက်တော့ capacitor မှာ voltage တွေထွက်နေတယ်မီးထိုးထားခြင်းပါခြင်းမရှိဘူးအဲ့တော့ကျွန်တော်တို့ကဒီကောင်ကို power စားထုတ်ဖို့အတွက်လိုအပ်တာလေးတွေဖြုတ်ရတော့မယ်โอเคအခုတော့ဖြုတ်လုပ်ပြီးခဲ့ပြီဖြုတ်လုပ်ပြီးသွားတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့သူ့မှာပါတယ်သူကဘာနဲ့လာတာလဲဆိုတော့ကျွန်တော် transistor နဲ့သူအရင်ဆုံးကတော့ဘာလုပ်မလဲကျွန်တော်တို့ main capacitor မှာ voltage တွေကျန်နေသေးတယ်အဲဒီတော့ကျွန်တော်တို့ကင်မိရင်ဓာတ်လိုက်နိုင်တယ်ကျင်ကနေဖြစ်သွားနိုင်တယ်အဲဒါကြောင့်ဒီကောင်အရင်ဆုံး short တိုက်ပေးရမယ် AC ကောက်တစ်ချောင်းနဲ့အဲ့တော့အရင်ဆုံးကျွန်တော် short တိုက်လိုက်ပါမယ် short တိုက်ပြီးတော့ဒီဘုတ်မှာကဘာဖြစ်တော့လဲဆိုတော့ကျွန်တော်တို့ PC ကမပါလာဘူး PC မပါလာတော့ကျွန်တော်တို့ကဒုတိယနီလန်းကျွန်တော်သုံးနေကြနီလန်းကသုံးလို့မရတော့ဘူးမရတော့တဲ့ကြောင့်မလို့ကျွန်တော်ပထမနီလန်းကဘယ်လိုလဲဆိုတော့primary မှာကျိုးဝင်မယ် primary မှာသူပြထားတဲ့အတိုင်းကျိုးဝင်မယ်ဒါပြီးရင်secondary ဖက်မှာကျွန်တော်တို့ကျိုး2ကျိုးထပ်ဝင်မယ်ပေါ့နော်သူပြထားတဲ့ကျိုးလေးနဲ့အတိုင်း4ကျိုးဝင်ရမယ်ဒါ524တက်တဲ့နီးကိုကတော့ကျွန်တော်ဒီချာချာလေးနောက်မှဗီဒီယိုနဲ့တစ်ခွာရှင်းပြပေးမယ်ခုလောလောဆယ်ကတော့ကျွန်တော်တို့ဒီဘုတ်ကဘယ်လိုဘာဖြစ်နေသလဲဘယ်လိုလုပ်နေသလဲဆိုတာကိုကျွန်တော်ကဒီခုမှပြောပြပေးသွားမှာဖြစ်တယ်ခုတော့ကျွန်တော်ကဖြုတ်နေလုံနေကြမဟုတ်တော့ကျွန်တော်တို့ပထမနီလန်းအောင်သုံးအောင်ဖြစ်တဲ့ကြောင့်မလို့ကျွန်တော်ဒီကောင်ကိုသူရဲ့ main capacitor နဲ့သွားလာပုံတွေကိုကျွန်တော်စစ်ဆေးနေတယ်
သူက8124လက်မှစမတ်ဖြစ်တဲ့ကြောင့်မလို့သူ့ရဲ့ဒီကောင်းရဲ့ power ဘိုင်းကိုသူက IC အကြီးနဲ့ကျွန်တော်တို့လာတယ်အရင်လို့transistor တွေနဲ့ဒါမှမဟုတ် IC သေးသေးလေးတွေနဲ့ကျွန်တော်တို့မလာတော့ဘူးမလာတော့ဘဲနဲ့ဒီကောင်းကIC အကြီးနဲ့လာတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့ဒီကောင်းကိုကျွန်တော်တို့ကစားထိုးစရာလည်းမရှိဘူးမရှိတော့တဲ့ကြောင့်မလို့ကျွန်တော်တို့ကဒီကောင်းကိုဖြုတ်လိုက်မယ်ဖြုတ်လိုက်ပြီးရင်အရင်ဗီဒီယိုမှာပြခဲ့တဲ့လိုမျိုးကျွန်တော်တို့သူ့ရဲ့primary ဘက်မှာဖြုတ်တင်တယ်ဒိုင်းအုပ်တွေဘာတွေမဖြုတ်ရဘူးလားဆိုတော့မဖြုတ်ရတော့ဘူးဒီကောင်ကပထမနီလန်းကိုသုံးရမှာဖြစ်တဲ့ကြောင့်မလို့ဘာမှဖြုတ်ဆရာမလိုတော့ဘူးဒီပထမနီလန်းကိုကျွန်တော်တို့ကသုံးမှာဖြစ်တယ်ဒီကောင်လေးကိုကတော့ကျွန်တော်နောက်မှဗီဒီယိုနဲ့တပုတ်ရှင်းပြပေးဖို့ကြိုးစားပါအောင်မယ်ခုလောလောဆယ်တော့ဗီဒီယိုရှင်းမှာဖြစ်တဲ့ကြောင့်မလို့ဒီကောင်လေးကိုသေချာလေးရှင်းပြမပေးနိုင်လို့နားလည်ပေးပါဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့ကဒီဗီဒီယိုလေးကိုကျွန်တော်တို့မြင်ရတာသေးလွမ်းနေဟိဆိုရင် screen လေးတစ်ချက်ချက်ကြည့်ပေးဖို့တောင်းဆိုပါတယ်ကျွန်တော်တို့ကျိုးသူမှာ524မှာအကြံပြင်းလေးပြောပြသွားမယ်ကျွန်တော်524မှာသူကကျိုးအနီနဲ့အနက်နဲ့နှစ်ဆပါမယ်ဒါက primary ဘက်မှာတက်ရမယ် secondary ဘက်မှာတက်ရမယ်ဟာဆိုရင်ကျွန်တော်တို့ကအပြာနဲ့အဝါဆိုပြီးရင်သူကပါလာမယ်သူ့ရဲ့သုံးနေကြပထမနီလန်းကဒီ524လေးကိုဘာကျိုးမှဖြုတ်ဆရာမလိုဘူးအဲဒီတော့ကျိုးနီကဘာမှတက်မလဲဟိတ်ဆိုရင်သူ့ပုံမှာပြထားတဲ့ဟာကိုသူ့မှာပုံမှာပြထားတဲ့primary coin ရဲ့အဖို့စားရဲ့တခြားတစ်ဖက်မှာတက်မယ်အမစားကိုကြတော့ကျွန်တော်တို့ capacitor ငုတ်မှာအတိုင်းကိုကျွန်တော်တို့ဆော်လိုက်လို့ရတယ်ဒါဆိုရင်အနီနဲ့အနက်နဲ့ကအဆင်ပြေသွားမယ်ဟုတ်ပြီဒီအပြာနဲ့အဝါနဲ့ကကြတော့ကျွန်တော်တို့ဘာတက်မလဲကျွန်တော်ဒိုင်းအုပ်အလွယ်မှာတက်ရမယ်ဆိုပြီးရင်သူကစာထဲမှာပါတယ်အဲ့တော့ကျွန်တော်တို့ကဒိုင်းအုပ်ကတက်ဖို့အတွက်ဒီဘုတ်ကိုကြည့်တော့ကျွန်တော်တို့ဘုတ်ကဒိုင်းအုပ်နှလုံးနဲ့သွားထားတယ်တစ်လုံးကကျွန်တော်တို့အတန် IC ဘက်ကိုကျွန်တော်တို့ဘယ်လိုခေါ်မလဲ power sensor နှိုးတဲ့ဘက်ကိုတစ်ချမ်းမောင်းတယ်တစ်ချမ်းက backlight ဘက်ကိုကျွန်တော်တို့ကမောင်းပေးထားတယ်အဲ့တော့အဲ့လိုမောင်းတဲ့အချိန်မှာပါလဲဆိုတော့သူ့ရဲ့ TV ကမိုးကြိုးထိခဲ့တာလို့ကျွန်တော်ထင်တယ်ကြောင့်လို့သူ power ဘိုင်းလဲသူပြတ်ထားတယ်ဒီပြီးရင်သူ့ရဲ့အခု backlight ကဟိုဘက် driver နှိုးတဲ့ဘက်ကိုလည်းပဲသူကဒိုင်းအုပ်တွေကလောင်ခဲ့တယ်ဒါကျွန်တော်ကမသိဘူးမသိတော့ကျွန်တော်ဒီမှာအခုလောလောဆယ်တက်ပြီးရင်နှိုးနေပြီကျွန်တော်တို့ကကြိုးတွေတက်လို့ပြီးသွားပြီဆိုတော့ကျွန်တော်တို့ TV ကိုမောင်းစမ်းကြည့်ဖို့အတွက် TV မောင်းစမ်းကြည့်ဖို့အတွက်ဒီ motherboard ကို TV မှာပြန်တက်မယ်ပြန်တက်ဖို့လုပ်တယ်အဲ့တော့ကျွန်တော်တို့ကဒိုင်းကိုမကောင်းနေတာဆိုတော့ကျွန်တော်တို့ကဆက်ကဘလို့မှမနိုးဘူးမနိုးတဲ့အပြင်မှာကျွန်တော်တို့ဒီဒိုင်းအုပ်ကမနိုးတဲ့အကြောင်းမလို့ကျွန်တော်တို့ကဒီဒိုင်းအုပ်ကိုဖြုတ်ပြီးရင်အသစ်ထည့်ဖို့ကျွန်တော်တို့လုပ်ရမယ်
ကျွန်တော်တို့ဒီဒိုင်းဟုတ်အသစ်လှဲဖို့အတွက်ကိုသူရဲ့လောင်ထားတဲ့ဒိုင်းဟုတ်နေရာမှာကျွန်တော်တို့အသစ်ပြန်တက်ဖို့လုပ်တယ်ကျွန်တော်တို့ဒီတစ်လုံးတည်းပဲသူကလောင်သွားတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီတုံးထဲပဲလှဲပေးရမယ်ဒီဘက်လိုက်ပိုင်းကိုမောင်းတယ်ကျွန်တော်တို့ဒိုင်းဟုတ်ကကြတော့ကောင်းနေသေးတယ်ဒါပေမဲ့သူကဘာကွာသွားလဲဆိုတော့ဒီမောင်းတဲ့ကောင်ကကျွန်တော်တို့ပုံမှန်တက်နေကြဆိုလာဒိုင်းဟုတ်တွေဘာတွေနဲ့မတူဘူးကျွန်တော်ကတော့အသစ် spare အသစ်ကိုရှာထည့်လို့မရတဲ့အကြောင်းမလို့ရှာတော့ထည့်တယ်ဆိုလာဒိုင်းဟုတ်တွေကပြန်လောင်တယ်ကျွန်တော်တို့မတူဘူးပေါ့နော်reverse maximum voltage တွေရတယ်နည်းကွဲတဲ့ကြောင့်မလို့ကျွန်တော်တို့ဒီကောင်ကိုဘယ်ကနေယူလဲဆိုတော့ကျွန်တော်တို့ converter ထဲကနေပြီးခါမှယူမှဒီကသူ့ရဲ့ခံနိုင်ရည်ကရှိသွားတယ်အဲ့ဒါလေးတစ်ချက်တော့သတိထားပေးဖို့လိုတယ်ဗျာဟုတ်ပြီအဲဒီတော့ကျွန်တော်တို့ကဒီ524ကကျွန်တော်တို့ဘိုးရိတ်တွေတိုင်းကြည့်တော့ဘိုးရိတ်တွေဘယ်နှဘိုးထွက်လဲဆိုပြီးကျွန်တော်တို့စက်ကုန်နှိုးတယ်ကျွန်တော်တို့ဘိုးရိတ်တွေများလွှမ်းရင်လည်းကျွန်တော်တို့က524လောင်နိုင်တယ်လေဟုတ်ပြီအဲဒီတော့ကျွန်တော်တို့မှာ main capacitor မှာဘိုးရိတ်ကကျွန်တော်တို့ဘယ်လိုခေါ်မလဲမီးဖြုတ်လိုက်ပြီးတော့လဲကျွန်တော်တို့ကဘိုးကြံခဲ့တယ်ကျွန်တော်တို့ပါဝါသေးသွားတဲ့အတိုင်းပဲအဲ့ဒီတော့ကျွန်တော်တို့အခုလောလောဆယ်နှိုးတာဟာ524ကမအောင်သေးဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဒီဟိုဘက်မှာလဲဒိုင်းအောင်တစ်ဖက်မှာလဲကျွန်တော်တို့ဘိုးရိတ်တွေကအနှဲငယ်လေးပဲရောက်တယ်အဲ့ဒီတော့ကျွန်တော်တို့ capacitor ကိုပြန်ပြီးရင်ကျွန်တော်တို့ဘိုးပြန်လျှော့ရတယ်လျှော့ပြန်တိုက်ရတယ်အဲ့ဒီတော့ကျွန်တော်တို့ကပြန်ပြီးရင်သူ့ရဲ့524လေးမှာပါတယ်ကျွန်တော်တို့ over ရောင်လို့မြင်ရတယ်မလားအဲ့မှာပါတယ်ဘေးနား preset လေးကိုကျွန်တော်တို့ချိန်လိုက်တယ်ချိန်လိုက်ပြီးတော့တော်နေတော့ကလိုပဲဘိုးသေးသေးလားဆိုဘိုးထောင်နေသေးလားဆိုကျွန်တော်တို့ကမီးထိုးတယ်မီးတစ်ချက်ပဲတိုးလိုက်တယ်တိုးလိုက်တော့ကျွန်တော်တို့ဘိုးတက်လာတယ်တော်နေတော့ကလိုသေးသေးလေးမဟုတ်တော့ဘူးကျွန်တော်တို့10ဘိုး12ဘိုးထိတက်လာတယ်တက်လာတော့ကျွန်တော်တို့ကအောင်မီလို့15ဘိုးထိကျွန်တော်တို့တက်လာတယ်15ဘိုး16ဘိုးထိတက်လာတယ်ဒါပေမဲ့ကျွန်တော်တို့ကအောင်မီလို့တက်မှတ်လို့မရသေးဘူးကျွန်တော် main capacitor failure မှာဘိုးရိတ်တွေရှိနေသေးလားဆိုတော့ကျွန်တော်တို့ဘိုး20ပဲရှိတော့တယ်ဘိုး20ပဲရှိတော့ဒီကောင်အောင်သွားပြီလို့ကျွန်တော်တို့တက်မှတ်လို့ရတယ်ဒါပေမဲ့ဒီ TV မှာကကျွန်တော်တို့အတန် IC ပါနာထားတာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့အတန် IC ကိုကတော့စပယ်ဘက်အနေနဲ့ကျွန်တော်တို့မာယူလို့မရဘူးဒီကောင်းကတော့ဒီသူ့ရဲ့ဟာကတော့ကျွန်တော်တို့ရုပ်ကိုပဲ smart ပို့ပဲစမ်းသပ်လို့ရမှာဖြစ်ပါတယ်โอเค final result အနေနဲ့ကတော့ကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်အောင်smart TV ဖြစ်တဲ့ကြောင့်မလို့ TV ဈေးတွေကလည်းတော်တော်မြောက်နေပြီကျွန်တော်တို့ဘက်မှာတော့အဲ့ဒါဆိုတော့ဒီကောင်လေးကိုဒီလိုပဲကျွန်တော်တို့မရမကကျွန်တော်တို့ပြင်လိုက်ရတယ် customer စိတ်တိုင်းကြမယ်လို့လည်းကျွန်တော်တို့မျှော်လင့်ပါတယ်โอเคအဆင်ပြေသွားပြီဗျာโอเคဒီလိုအဆင်ပြေသွားပြီအဲ့ဒီတော့လူကြီးမင်းတို့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင် like and subscribe လုပ်ခဲ့ပေးဖို့ကျွန်တော်တောင်းဆိုရင်းနဲ့ပဲဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ပေးပါတယ်
နောက်နေ့ကျမှပြန်တွေ့ကြအောင်ဗျာ